ကျုပ်စင်းတဲ့စိတ်ဓာတ်နဲ့ဘဝကိုယုံကန်နေတဲ့စလင်းနဲ့အရွယ်ပန်းတဲ့မာလီမြတ်တဲ့စဉ်ပရိသတ်ကြီးအလုံးမင်းမင်္ဂလာပါရှင်ဘဝအလီလီပုံစံမျိုးစုံကိုဖြတ်တန်းနေကြတဲ့လူတွေထဲမှာအကျွဲမတန်ခင်အလုံးလုံးပြီးမိသားစုရဲ့တာဝန်တွေကိုထမ်းဆောင်နေရတဲ့လူငယ်လေးတွေရဲ့ဘဝကပိုလို့ခက်ခဲပင်ပန်းနေကြပါရဲ့ငယ်ရွယ်ပေမဲ့ဘဝရဲ့တာဝန်တွေကိုမလိုဟင်းမဲ့အသက်နို
အထီကိုတော့လူသွားလူလာများတဲ့ကားရန်တွေမှာသွားရောက်ကရောင်းတန်းလှည့်ရတာပဲဖြစ်ပါတယ်။တခါတည်းကမှညကြီးအချိန်မတော်ပန်းရောက်ရတဲ့အတွက်လူရုံးမာတွေနဲ့လည်းတွေ့ခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီလိုဖြစ်ပျက်တွေနဲ့ပတ်သက်ပြီးသမီးကညဘက်ပဲအားတော့ညဘက်7နာရီရောင်းရတယ်လေ။တချို့မိုးသေးတဲ့နေ့တွေမှာဆိုရင်မကောင်းတဲ့လူတွေနဲ့တွေ့ရတယ်ပတ်စံသတိပေးမယ်ဆိုပြီးလိုက်လာဆိုပြီးတော့အခေါ်အတာတွေရှိတယ်။အဲဒီလိုသမားရဲ့အတွေ့အကြုံကိုပြောပြခဲ့ပါတယ်။အခုလိုခေတ်ကာလကြီးမှာမိန်းကလေးတယောက်အတွက်ညာ7နာရီအချိန်ဆိုတာအတော်လေးအန္တရာယ်များတဲ့အချိန်ဖြစ်ပါတယ်။နိုင်ငံရေးမကောင်းတဲ့အပြင်ခိုးဆိုးလူနိုင်တွေပေါ်တဲ့အခုလိုကာလမှာတော့သမားလိုမိန်းမပြိုလေးတယောက်အနေနဲ့ညာကြီးအချိန်မတော်ပန်းရောက်ရတယ်ဆိုတဲ့ကိစ္စကမဖြစ်တဲ့ကိစ္စတစ်ခုပဲဖြစ်ပါတယ်။သမားကတော့ပတ်စံမမတ်တဲ့အတွက်အဲဒီလိုလူတွေကိုရှောင်ပြီးတော့ရိုးရိုးသားသားပန်းရောက်စားတယ်လို့ဆိုပါတယ်။အခုလိုမီဒီယာတွေရဲ့ဖော်ပြချက်ကြောင့်ခက်ခဲနေတဲ့ပြည်သူတွေအတွက်စစ်မှန်တဲ့အလို့ရှင်တွေနဲ့တွေ့ဆုံခဲ့ရင်တော့ဖော်ပြရချိုးနှက်ပြီးပဲဖြစ်ပါတယ်။ပန်းချောင်းရင်းနဲ့ဘဝကိုရိုးရိုးသားသားဖြတ်တန်းနေတဲ့ပန်းတယ်မာလီမြတ်တစင်အပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရရှင်။